1919ခုနှစ်ဩဂုတ်လရောက်တဲ့အခါမှာတော့ဒီစပိန်ကနေပေးပို့တဲ့စာတစ်စောင်ကိုသူဟာလက်ခံရရှိခဲ့ပါတယ်။စပိန်ကုမ္ပဏီတစ်ခုဟာသူ့ရဲ့အေဂျင်စီကိုစိတ်ဝင်စားခဲ့ရဖြစ်ပါတယ်။အဲ့ဒီထဲမှာတော့သူဟာဒီစာပေးစာယူနဲ့ပတ်သက်ပြီးသတ်မှတ်ထားတဲ့အခကြေးငွေပမာဏကိုပေးချေပြီးတော့မှသူ့စီကိုပြန်စာပေးခဲ့ရဖြစ်ပါတယ်။အဲ့မှာသူဟာအကြံတစ်ခုကိုရရှိသွားခဲ့ပါတယ်။ဒါကတော့ International Redline Coupon IRC လို့ခေါ်တဲ့ကူပွန်ပဲဖြစ်ပါတယ်။ IRC လို့ခေါ်တဲ့ဒီကူပွန်တွေကပတ်စံရှင်းပြီးသားကူပွန်တွေဖြစ်ပြီးတော့သူတို့ဟာစားလိုက်တစ်စိတ်ကောင်းနေနဲ့ပြန်လဲပြီးတော့လဲလည်နိုင်ပါတယ်။ဒါဟာဘုံစားပိုးသမဂ္ဂလို့ခေါ်တဲ့အဖွဲ့အစည်းကြီးမှာအသုံးပြုကြတဲ့နည်းစနစ်တစ်ခုပဲဖြစ်ပါတယ်။ဒါကတော့နိုင်ငံတစ်နိုင်ငံနဲ့တစ်နိုင်ငံဖြတ်ကျော်ပြီးတော့စားရီပေးပို့တဲ့အခါပြန်စားပေးတဲ့အခါမှာဒီအဆင်ပြေအောင်လို့သူတို့အနေနဲ့တစ်စိတ်ကောင်းအပိုကြီးရအောင်လို့နိုင်ငံတကာသတ်မှတ်ထားတဲ့သတ်မှတ်အထိမ်းအမှတ်တစ်ခုကိုကပ်ပြီးလိုက်တာပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီအရင်တုန်းကစီးပွားရေးလုပ်ငန်းလုပ်ကင်ရမှာချိတ်ဆက်သူဆက်သွယ်သူကြော်ညာသူဒီအများစုဟာသူတို့စီစာပြင်မဲ့သူတွေအဆင်ပြေအောင်လို့ဒီလိုမျိုးပြုလုပ်ပေးတာဖြစ်ပါတယ်။အိမ်မပွန်စီဟာအဲ့ဒီယူစာကိုစကြည့်ပြီးတော့မှပေါပေါတိုးနိုင်မယ့်နီလန်ကိုတွေးရှိခဲ့ရဖြစ်ပါတယ်။ဒါကတော့ IRC တွေကိုစီးပွားအဖြစ်ဝယ်ယူရောင်းချဖို့အတွက်ဖြစ်ပါတယ်။ပြီးတော့သတ်မှတ်ထားတာကတော့ဒီ IRC တွေကိုသတ်မှတ်ထားတဲ့စံပြုတ်ငွေကြီးနှုန်းထားပမာဏအတိုင်းပဲနိုင်ငံတိုင်းမှာဝယ်ယူရရှိနိုင်တယ်လို့ဆိုထားပါတယ်။ဘယ်နေရာမှာပဲဖြစ်စေသူတို့ရဲ့ကုန်ကြစိတ်ကအတူတူပဲဖြစ်ပါတယ်။ဒါပေမဲ့လေဝယ်ယူတဲ့နေရာမှာတော့ဒီသတ်မှတ်ထားတဲ့နိုင်ငံရဲ့ငွေကြေးဖောင်းပွားမှုပုံမှန်မူတည်ပြီးတော့ဝယ်ယူတဲ့ငွေကြေးပမာဏကကွဲပြားခြားနားမှုရှိနိုင်ပါတယ်။အကြမ်းမြင့်အဖြစ်တော့ IRC တစ်ခုကိုအီတလီမှာဝယ်ယူတာဟာပို့ပြီးတော့မှဈေးပိုတက်တာလေလို့ဆိုထားပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီအီတလီငွေလိုင်းရာဟာအရန်ကိုငွေကြေးတန်ဖိုးထိုးချနေတဲ့အတွက်ကြောင့်ဖြစ်ပါတယ်။အမေရိကန်မှာဆိုရင်တော့ဒီ IRC ကူပွန်တစ်ခုကဒေါ်လာပဲဖြစ်ပေမဲ့လေအီတလီမှာရှိနေတဲ့ငွေကြေးပမာဏထက်တော့ပို့ပြီးတော့မှတန်ဖိုးရှိတာဖြစ်ပါတယ်။အဲ့ကနေသူဟာအမျက်ကိုပပလီရနိုင်တဲ့အခြေအနေတစ်ခုဖြစ်ပါတယ်။အဲ့ကနေထောင်ကနန်းပြီးတော့မှတောင်ကနန်းလောက်အထိရှိတဲ့ IRC ကူပွန်တွေကိုကင်တွင်နိုင်ခဲ့မယ်ဆိုလို့ရှိရင်တော့သူ့အတွက်ဝင်ငွေရပေါက်ရလန်းကတော့အသင့်ပဲလို့သူကထင်နေခဲ့ရပါ။ဒါဟာတော်တော်လေးကိုကောင်းမွန်တဲ့အယူအဆတစ်ခုဖြစ်ပြီးတရားဥပဒေကြောင့်အရာလဲတရားဝင်တဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။1920ဇန်နဝါရီလကိုရောက်တဲ့အခါမှာတော့ဖွန်စီဟာသူကြံစီထားတဲ့ဒီလုပ်ငန်းကိုလုပ်ကိုင်ဖို့အတွက်ကုမ္ပဏီအသစ်တစ်ခုကိုစတင်ပြီးတော့ထူထောင်လိုက်ပါတယ်။အိမ်မှာသူရဲ့ကုမ္ပဏီကိုတော့ Security Agent Company လို့ခေါ်ပါတယ်။ဒါပေမဲ့လေသူအတွက်ကံဆိုးတာကတော့ဒီအခါမှလည်းသူဟာကံကောင်းခဲ့ခြင်းမရှိပါဘူး။ဘာလို့လဲဆိုတော့ဒီ IRC ကရရှိတဲ့အမျက်ပမာဏကအရန်ကိုနှဲပါလို့နဲ့အတွက်ကြောင့်မလို့တယ်ယူပို့ဆောင်ရေးဇယိမ့်နေတဲ့ရသမျှအမျက်တွေအကုန်လုံးဟာပြန်ပါသွားခဲ့ရဖြစ်ပါတယ်။ပြီးတော့လေဒီကဘာလုံးဟာဒီသူလိုချင်တဲ့ပမာဏလောက်ထိမြင့်နိုင်ဖို့အတွက်လုံလောက်တဲ့ IRC ကူပွန်ပမာဏကိုလဲပတ်သုံးဆွဲခြင်းလည်းမရှိပါဘူး။ဒါပေမဲ့ပုံစီကတော့ဒီအယူအဆဟာသူ့ကိုရွှေဥဥပေးတဲ့ငန်းလို့ပဲဖြစ်လိမ့်မယ်လို့အပြင်းထန်ယုံကြည်နေခဲ့ရပါ။အဲ့နောက်ပိုင်းမှာတော့သူဟာအေဂျင်စီကနေပြီးတော့ပုံစီလိန်စင်လို့ခေါ်တဲ့ပုံစီစကင်ကိုစပြီးတော့မှအသက်သွင်းခဲ့ရဖြစ်ပါတယ်။သူ့ရဲ့အေဂျင်စီကတော့ဒီလိုမျိုးစီးပွားရေးလုပ်ငန်းတွေလုပ်တယ်။အကျိုးအမြတ်တွေအများပြားရရှိရလို့အများစုကယုံကြည်လာအောင်လို့လေတံလွှင့်လိုက်တာဖြစ်ပါတယ်။ကျန်တဲ့သူတွေကိုလည်းသူကဆွဲဆောင်စီယုံခဲ့တာမျိုးတွေရှိပါတယ်။ပြီးတော့လေသူ့ရဲ့စီးပွားရေးလုပ်ငန်းကအကျိုးအမြတ်ရဖို့တည်ကြဲလုပ်ငန်းဖြစ်တယ်ဆိုပြီးတော့မှဒီ channel တွေအနေနဲ့ယင်းမြောက်နံမှုတွေသူ့စီမှာပြုလုပ်ဖို့အတွက်ကိုဆွဲဆောင်ခဲ့ရဖြစ်ပါတယ်။ဒါဟာအရင်တုန်းကသူ့စီကအီတလီမှာလုပ်ခဲ့တဲ့နီလန်တိုင်းဖြစ်ပါတယ်။အဲ့ထဲမှာဆိုရင်တော့လူတွေကိုစီးပွားရေးလုပ်ငန်းတစ်ခုမှာပါဝင်ယင်းမြောက်နံဖို့အတွက်ဆွဲဆောင်ပါတယ်။ပြီးတော့လေသတ်မှတ်ထားတဲ့အကျိုးမြတ်ပမာဏအများပြားနဲ့ကာလတိုအတွင်းမှာပြန်ရမယ်ဆိုပြီးတော့ဆွဲဆောင်စီယုံလိုက်တာပါ။ဒါပေမဲ့လေဒီယင်းမြောက်နံတဲ့ပတ်စံတွေကတော့ယင်းမြောက်နံမှုထဲကိုတကယ်ကိုရောက်ရှိသွားတာမျိုးတော့မဟုတ်ပါဘူး။သူတို့ဟာလူသစ်တွေကိုတောက်လျှောက်စုဆောင်နေတာဖြစ်ပြီးတော့ဒီလူတက်တဲ့စီကနေပြီးတော့ရာနေရဲ့ပတ်စံကိုသူတို့လည်းတုံနေပြီးတော့ရှေ့ကအပ်ထားတဲ့သူတွေကိုလည်းအကျိုးမြတ်ပြန်လဲခွဲဝေပေးတဲ့နီလန်ကိုပဲပြန်လဲကျင့်သုံးနေခဲ့ရဖြစ်ပါတယ်။ပြီးတော့လေဒီကနအူပိုင်းငွေကြီးရင်းနှီးမြှုပ်နှံသူတွေအနေနဲ့ကတော့အကျိုးမြတ်တွေအများပြားရရှိလာတဲ့အခါမှာတော့ပထမဆုံးခရီးတိုင်းပဲတတ်မှတ်အတိုးကိုပေးနိုင်တဲ့အခါမှာလောဘတွေလည်းပိုကြီးလာခဲ့ကြပြီးသူတို့ရထားတဲ့ပတ်စံတွေကိုပြန်ပြီးတော့မှရင်းနှီးမြှုပ်နှံမှုတွေပြုလုပ်ခဲ့ရဖြစ်ပါတယ်။နောက်ပြီးတော့လေအချင်းချင်းတဆင့်စကားတဆင့်နာနဲ့ကျင်းတဲ့သူတွေစီကိုပါပြန်နှံ့သွားခဲ့ပြီးတော့ဒီလုပ်ငန်းဟာအတိုးရိုင်းများရဲ့လုပ်ငန်းဖြစ်ပြီးအကျိုးတူအမြတ်ကိုလည်းလာပိုင်းနဲ့တင်ပြန်လည်ရရှိရဆိုတဲ့သတင်းကပြန့်နှံ့လာတဲ့အခါမှာတော့အဲ့လိုမျိုးလွယ်လွယ်နဲ့ပေါပေါတိုးနိုင်မယ့်လုပ်ငန်းမှာအကုန်လုံးကဝင်ပြီးတော့မှငွေချင်းရင်းနှီးမြှုပ်နှံခဲ့ရပါ။ဒါမှလည်းအမှန်တိုင်းပြောရမယ်ဆိုရင်တော့ဒါဟာလူသစ်တွေတောက်လျှောက်ရနေဖို့လိုအပ်ပြီးတော့အဲ့လူသစ်တွေစုထားတဲ့ပတ်စံတွေကိုသူတို့အနေနဲ့အရှိကရင်းနှီးမြှုပ်နှံသူတွေကိုပြန်လည်ထုတ်ဝေပေးနေရဖြစ်ပါတယ်။ဒါကတော့ရိုးရှင်းပြီးမဲ့တကယ်ထိရောက်တဲ့လိန်နည်းတစ်ခုဖြစ်ပါတယ်။ဒါဟာလူတွေရဲ့လောဘနဲ့ငွေကြီးဆိုင်ရာယဉ်နီမြုံနံမှုနဲ့ပတ်သက်ပြီးတော့အဟုတ်တုတနေပါတဲ့သူတွေကိုအတိကပြစ်မှတ်ထားတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။အဲ့တော့အရှိမပြောခဲ့သလိုပါပဲ။သူဟာလူသစ်တွေတောက်လျှောက်ရှိနေဖို့စုနေဖို့လိုအပ်တာဖြစ်ပြီး
နောက်ပိုင်းမှာတော့ထင်သလောက်လူသိမရတဲ့အခါဝင်ငွေမရတဲ့အခါမှာတော့အရှိန်အလူတွေကိုပြန်လဲပေးချေနိုင်မှုအတွက်အခက်ခဲကြုံလာခဲ့ရဖြစ်ပါတယ်။ဒါမှမဟုတ်ပုံစံကတော့ဒီလိုမျိုးလိမ်စင်ကိုပထမဆုံးအကြံရပြီးတော့ပထမဆုံးအောင်မြင်လုံနိုင်ခဲ့တဲ့သူတော့မဟုတ်ပါဘူး။နယူးယောက်ကဝီလျံမီလာလို့ခေါ်တဲ့သူတယောက်ကလည်းဒီနီလန်းကိုသုံးခဲ့ပါသေးတယ်။1899ခုနှစ်မှာတော့သူကအမေရိကန်ဒေါ်လာ100,000လောက်ထိကိုရအောင်လို့လိမ်နိုင်ခဲ့ရဖြစ်ပါတယ်။ပြောလေဂျာမန်မင်းမီတယောက်ကလည်းဒီလိုမျိုးပုံစီလိန်စင်နီးနဲ့1890ခုနှစ်မှာအောင်မြင်စွာလိမ့်လည်နိုင်ခဲ့တဲ့မှတ်တမ်းလေးရှိပြီးသူမကတော့ပထမဆုံးနဲ့အစောဆုံးလိမ့်လည်နိုင်ခဲ့တဲ့သူတယောက်ပဲဖြစ်ပါတယ်။ဒါမှမဟုတ်ပုံစီကတော့ဒီတက်ပို့ပြီးတော့မှကျန်းတယ်လို့ဆိုနိုင်ပါတယ်။သူကတော့ရင်းနှီးမြှုပ်နှံတဲ့သူတွေကိုထဲဝင်ငွေရဲ့တဝက်90ရာခိုင်နှုန်းကို45ရက်အတွင်းပြန်ပေးမယ်။ပြီးတော့ရက်90ရောက်တဲ့အခါမှာတော့100ရာခိုင်နှုန်းအပြည့်ပြန်အမ်းပေးမယ်လို့ရရဲ့ကြီးအာမခံခဲ့ရဖြစ်ပါတယ်။သူစီမှာတော့အယောင်ကိုစလဲအေဂျင့်နေကိုရဲ့ပုံစံဖွဲ့စည်းထားတာဖြစ်ပြီးတကဘာလုံးမှာရှိနေလို့ဆိုထားပါတယ်။သူတို့စီကနေအကျိုးမြတ်ရရှိနိုင်မဲ့ IRC ကူပွန်တွေကိုဝယ်ပြီးတော့မှအကျိုးမြတ်ပုံမှန်ရရှိနေတာဖြစ်တယ်လို့သူကဆိုထားပါတယ်။ဒါမှမဟုတ်မီဒီယာတွေကသူ့ကိုလုပ်ငန်းနဲ့ပတ်သက်ပြီးတော့ဒီလေပတ်ပုံကိုအသေးစိတ်မေးမြန်းတဲ့အခါမှာတော့သတင်းချက်လက်တွေကိုတိတိကျကျထုတ်ပြန်ခဲ့ခြင်းမရှိပါဘူး။ဘာဖြစ်လို့လဲဆိုတော့အပြိုင်ဆိုင်တွေတိတ်များတယ်၊ကျန်တဲ့သူတွေကလည်းသူလုပ်တဲ့အတိုင်းလိုက်အတုခိုးမှဆိုတဲ့အတွက်ကြောင့်ဆိုပြီးတော့သူကလွှဲချခဲ့ပါတယ်။ဘန်တွေကုမ္ပဏီတွေယင်းနှမြုံနံမှုမှာလေလေဝဲဝဲရှိတဲ့သူတွေကတော့ဒီပေါ်စီရဲ့လုပ်ငန်းမှာယင်းနှမြုံနံခြင်းမရှိပါဘူး။သူတို့ကတော့အကျိုးမြတ်ကိုအချိန်ထိုးအတွင်းနဲ့အများကြီးရမယ့်လုပ်ငန်းဟာသိမဟုတ်လောက်ဘူးလို့ထင်ခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်။စီးပွားရေးလုပ်ငန်းမှာရေရှည်ကျင်းလည်လာတဲ့သူတယောက်အနေနဲ့ဒီလိုမျိုးမဟုတ်ကဟုတ်ကဂရီးပေးခြင်းဟာဘလို့မှမဖြစ်နိုင်မှန်းသိခဲ့ပြီးသားဖြစ်ပါတယ်။ဒါမှမဟုတ်အဲ့လိုလူတွေကိုပေါ်စီကပြစ်မှတ်ထားခြင်းမရှိပါဘူး။သူရဲ့ပြမကတော့ဒီလိုမျိုးဥတူတူနဲ့ငွေကြီးနဲ့ပတ်သက်ပြီးတော့ဘ ਹੁ သူရသိပ်ပြီးအောင်မရှိတဲ့လောဘကြီးတဲ့သူတွေဖြစ်ပါတယ်။အဲ့လိုလူတွေဟာဘဝရည်မှန်းချက်ကြီးမားပြီးတော့အမြန်လန်းနဲ့ချမ်းသာခြင်းကြတဲ့သူတွေဖြစ်ပါတယ်။ပုံစီနေနဲ့နောက်ပိုင်းမှာသိရှိလာခဲ့ရကတော့သူဟာငွေကြီးစီမံခန့်ခွဲမှုပိုင်းမှာသိပ်ပြီးရောပါရမီမပါခဲ့ပြီးမြင်ကျန်တဲ့သူတွေကြားလာအောင်လို့ပြောဆိုတဲ့နေရာမှာတော့သူကဆရာတစုဖြစ်တယ်ဆိုတာကိုသိလာခဲ့ပါတယ်။ဒါကြောင့်မလို့သူဟာအိမ်နီးချင်းတွေကိုစပြီးတော့မှစီယုံခဲ့ပါတယ်။ပထမဆုံးအိမ်နီးချင်း16ယောက်ကသူရဲ့လုပ်ငန်းမှာရင်းနှီးမြှုပ်နှံမှုတွေပြုလုပ်ခဲ့ပြီးတော့ပထမဆုံးအကြော့အတိုးထုတ်ပေးရမယ့်အချိန်မှာတကယ့်ဂရိတိုင်ပေးလိုက်တာဖြစ်ပါတယ်။အဲ့ဒီအခါမှာတော့ဒီလိုမျိုးသတင်းဟာတော်မီတပ်ဖွဲ့ပြန့်နှံ့သွားခဲ့ပြီးတော့လူထောင်ပေါင်းများစွာကသူရဲ့ရုံးရှိထိကိုလာပြီးတော့မှဒီရင်းနှီးမြှုပ်နှံမှုပြုလုပ်အတွက်တောင်းပန်ပြီးတော့ကိုတန်းစီရဲ့အခြေအနေထိကိုရောက်ရှိသွားခဲ့ရဖြစ်ပါတယ်။လာနေချီပြီးတော့ကြာမြင့်လာတဲ့အခါမှာတော့ပွန်စီရဲ့သတင်းကပုံမှုပြီးတော့မှကျေပြန့်လာခဲ့ပါတယ်။ခေကောင်းစဉ်ကာလာရုံကသူ့စီမာတရက်ကိုလူစုစုပေါင်း2,500လောက်ထိကိုလာရောက်ပြီးတော့မှရင်းနှီးမြှုပ်နှံမှုပြုလုပ်ခဲ့တဲ့အထိကိုအရှိန်အဟုန်ကောင်းခဲ့ရပါ။အရင်တုန်းကသူ့ကိုငွေကြီးနဲ့ပတ်သက်ပြီးတော့တကယ့်ကိုပါရမီရှင်လို့ချီးကျူးခံဖွင့်ခဲ့တဲ့ Boston Post သတင်းစာကတော့နောက်ပိုင်းမှာတဖြည်းဖြည်းချင်းမတင်ငါဖြစ်လာခဲ့ပြီးတော့စုံစမ်းလာခဲ့ပါတယ်။ဒါမှမဟုတ်ပေါ်စီနေနဲ့ကတော့သူအနှစ်နှစ်လောက်လောက်မျှော်မှန်းခဲ့တဲ့သူနေချင်းခဲ့တဲ့ပုံစံတိုင်းနေထိုင်နိုင်ခဲ့ပြီးဖြစ်ပါတယ်။သူဟာကြီးမားလွန်းလာတဲ့လုံချင်းတိုက်ကြီးကိုဝယ်ယူပြီးတော့မှပြိုင်ကားပေါင်းစုံကိုလည်းဝယ်ယူနိုင်ခဲ့ပါတယ်။ပြော့ဈေးကြီးလာတဲ့အဝတ်စားတွေကိုဝတ်ဆင်ပြီးတော့ရွှေနိုင်တွေ၊စင်ရင်တို့တွေပြီးတော့လည်းတကယ့်တထီဘောကြောလိုမျိုးသုံးဖြုံခဲ့ရဖြစ်ပါတယ်။ဒါဟာအမြဲတမ်းသူနေချင်းခဲ့တဲ့ပုံစံမျိုးလည်းဖြစ်ပါတယ်။ဒါမှမဟုတ်သူရဲ့လုပ်ငန်းစတင်ထူထောင်ပြီးတော့6လကြာမှတော့စတင်ပြီးအကွဲချောင်းအတန်းကြီးထွက်ပေါ်လာခဲ့ပါတယ်။ဒါမှမဟုတ်အကုန်လုံးကတော့သူ့ကိုတိတိကျကျမစွပ်စွဲရဲပါဘူး။ဘာဖြစ်လို့လဲဆိုတော့ပုံစီဟာသူရဲ့လုပ်ငန်းကိုဝေဖန်ခဲ့တဲ့စင်းငိုင်တယောက်ကိုတရားစွဲဆိုခဲ့ပြီးတော့အိမ်မနိုင်ရရှိခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်။သူအနေနဲ့ယင်းနီမြုံနံသူတွေအားလုံးကိုငွေကြီးအပြည့်ဝပေးချေနိုင်ခဲ့ပါတယ်။ပြီးရောလေဂရီအတိုင်းလဲပေးနိုင်နေဆိုတာကိုရုံးတော့မှာတင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါမှမဟုတ်ရှေ့မှာသူ့ကိုချီးကျူးခဲ့တဲ့ဒီ Boston Post သတင်းစာကတော့သူ့အကြောင်းကိုစပြီးတော့မှနောက်ရောင်ခံနေခဲ့ရဖြစ်ပါတယ်။နောက်ပိုင်းမှာတော့ American Stock စီးကွက်နဲ့ Wall Street Journal ရဲ့တာဝန်ခံမန်နေဂျာတစ်ယောက်ဖြစ်တဲ့ Clarence Berry လို့ခေါ်တဲ့သူကိုတာဝန်ပေးအပ်ခဲ့ပါတယ်။အဲ့ဒီထဲမှာတော့ဒီသူ့ရဲ့အတွက်ချက်မှုအရာဆိုရင်တော့ပွန်စီစီမှာအနှံ့ထားတဲ့သူတွေကိုဂရိတိုင်အကျိုးမြတ်ခွဲဝေပေးနိုင်ဖို့အတွက်ဆိုရင် IRC ကူပွန်စုစုပေါင်းတန်ပေါင်း160လောက်ထိဝယ်ရလိမ့်မယ်လို့ဆိုထားပါတယ်။ဒါမှမဟုတ်အဲ့ချိန်1920ဝန်းကျင်လောက်တုန်းကဒီတကယ်တမ်းတကဘာလုံးမှာသုံးနေတဲ့ IRC ကူပွန်ဟာ28,000လောက်ပဲရှိရလို့ဆိုထားပါတယ်။အဲ့တော့1920ဇူလိုင်လမှာတော့သူရဲ့တွေ့ရှိချက်ကို Boston Post သတင်းစာကမျက်နှာဖုံးသတင်းနဲ့တင်ခဲ့ရဖြစ်ပါတယ်။အဲ့ဒီအခါမှာတော့ပွန်စီလည်းလုံးဝကိုကွဲသွားခဲ့ရဖြစ်ပြီးအစိုးရပိုင်းကပါပါဝင်ပြီးတော့မှစစ်ဆေးမှုတွေပြုလုပ်လာခဲ့ပါတယ်။ပွန်စီကတော့မှင်သေးသေးနဲ့အစိုးရပိုင်းကစစ်ဆေးသူတွေကိုပူပေါင်းပြီးတော့မှစစ်ဆေးခံခဲ့ရဖြစ်ပြီးသူ့အနေနဲ့လည်းမတရားဆွဆွဲခံရတာလို့ပြန်ပြီးတော့မှဆွဆွဲလိုက်ပါသေးတယ်။ဒါပေမဲ့လည်းသူ့အနေနဲ့တကယ်ပြဿနာဖြစ်သွားတာကတော့ဒီဝီလျံမတ်မာစတာလို့ခေါ်တဲ့သူကိုသူ့ရဲ့ပြောရေးဆိုခွင့်ရှိသူမီဒီယာတာဝန်ခံအဖြစ်ခန့်အပ်လိုက်ခြင်းပဲဖြစ်ပါတယ်။သူဟာအရန်ကိုရိုးသားတဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့နောက်ပိုင်းမှာတော့ဒီသူ့ကိုတာဝန်ပေးခဲ့တဲ့သူ့ရဲ့အလို့ရှင်ဟာလူလိန်တယောက်ဖြစ်နေရဆိုတာကိုသူကသိသွားတဲ့အခါမှာတော့လ
လက်မခံနိုင်ဘဲနဲ့အကုန်လုံးကိုဖွင့်ချပေးလိုက်တာဖြစ်ပါတယ်။သူအနေနဲ့လည်းဒီဖွန်စီရဲ့စီးပွားရေးလုပ်ငန်းနဲ့ပတ်သက်တဲ့မှတ်တမ်းတော်တော်များများကိုရရှိထားခဲ့ရဖြစ်ပြီးတော့အရာရီအားလုံးကိုတက်တည်ဖြစ်နေယူဆောင်ပြီးတော့ Boston Post ပေးပို့ခဲ့ရပါ။ပြီးတော့လည်းအဲ့ဒီထဲမှာဖွန်စီရဲ့လှုပ်ဝက်ချက်တွေ၊လိန်စင်တွေ၊ဘလို့ပြုလုပ်ခဲ့တဲ့အချက်လက်တွေအားလုံးကိုစောင်းပါတပုတ်ရေးခဲ့ပြီးအဲ့ဒီစောင်းပါဟာလည်းပေါ်လစ်စာစုကိုရရှိခဲ့ပါတယ်။နောက်ပိုင်းမှာတော့ဖွန်စီရဲ့လိန်စင်ဟာပေါ်သွားခဲ့ပြီးတော့ဘန်နီအများပြားစီးပွားရေးလုပ်ငန်းအများပြားပြိုလဲသွားခဲ့ပြီးတော့သူကိုယုံကြည်ပြီးတော့ဒီငွေထဲဝင်ခဲ့တဲ့သူတွေကလည်းသူတို့ထဲဝင်ထားတဲ့ငွေတွေအားလုံးကိုဆုံးရှုံးသွားခဲ့ရပါတယ်။ပွန်စီကလည်းဒီလိုမျိုးလိန်လည်မှုနဲ့ပတ်သက်တဲ့ပုံမှန်ပေါင်းစုံ86ခုအထိကိုတရားစွဲဆိုခံခဲ့ရပြီးတော့နောက်ပိုင်းမှာတော့သူဟာတရားရုံးတွေနဲ့ညှိနှိုင်းမှုတွေပြုလုပ်ခဲ့ပြီးတဲ့နောက်ပိုင်းအပြစ်ရှိရလို့ဝန်ခံခဲ့ပါတယ်။ဒါပေမဲ့လည်းသူကိုတရားစွဲဆိုမှုကတော့စာနဲ့ပတ်သက်တဲ့လိန်လည်မှုဖြစ်ပြီးတော့မှထောင်ထဲမှာ9နှစ်ပဲနေခဲ့ရတာပါ။ဒါဟာသူရဲ့လက်ချက်ကြောင့်ဘဝပြတ်သွားခဲ့ရတဲ့မိသားစုတွေပြီးတော့သူလိန်လည်ခဲ့တဲ့ငွေကြေးပမာဏနဲ့ရှင်မယ်ဆိုရင်တော့အရန်ကိုနေပါလွန်တဲ့ပမာဏပဲဖြစ်ပါတယ်။ဒါပြင်သူဟာ3နှစ်ခွဲနေတဲ့ခံဝင်နဲ့ပြန်လည်လွတ်လာခဲ့ရဖြစ်ပြီးတော့ဒီခါမှလည်းသူ့ကိုအချိုးပြောင်းလိုက်မယ်လို့အများစုကတော့ယူဆခဲ့ပြီးမယ်လေ။သူ့ရဲ့အမြင်တွေဟာမှားယွင်းသွားခဲ့ပါတယ်။သူဟာထောင်ကလွတ်လွတ်ခြင်းကိုနောက်ထပ်လိန်စင်တစ်ခုလုပ်ဖို့အတွက်ထပ်ပြီးတော့မှကြံစည်ခဲ့ရဖြစ်ပါတယ်။အစိုးရအနေနဲ့ကတော့သူ့ကိုအီတလီဒါမှမဟုတ်ရင်ချားပြည်နယ်မှာဆက်ပြီးတော့မှထောင်ချဖို့အတွက်ကြံစည်လိုက်မယ်ဆိုတာကိုသိရတဲ့အတွက်ကြောင့်မလို့သူဟာဖလော်ရီဒါကိုထွက်ပြေးခဲ့ပြီးတော့အိမ်မှာလည်းနောက်ထပ်အလားတူကွင်းတစ်ခုကိုထပ်ပြီးတော့မှဆင်ခဲ့ပါတယ်။သူဟာမြေယာရောင်းဝယ်ရေးကုမ္ပဏီတစ်ခုကိုထူထောင်ပြီးတော့မြေယာနဲ့ပတ်သက်ပြီးယင်းနှမြုံနံမှုပြုလုပ်ခြင်းတဲ့သူတွေကိုစွဲဆောင်ခဲ့ရဖြစ်ပါတယ်။ဒါကတော့ဂျန်ဆင်ဘဲလို့ခေါ်တဲ့နေရာနာမှာသူ့အနေနဲ့မြေတွေကိုရောင်းချပေးခဲ့ရဖြစ်ပြီးသူ့ရဲ့လုပ်ငန်းမှာဝင်ရောက်ယင်းနှမြုံနံတဲ့သူတွေကိုလည်းရက်ပေါင်း60နှစ်လအတွင်းနှစ်ဆအကျိုးမြတ်ပြန်ပေးမယ်ဆိုပြီးစွဲဆောင်ခဲ့ရဖြစ်ပါတယ်။ဒါမှမဟုတ်ပြဿနာကတော့ဒီသူရောင်းချခဲ့တဲ့မြေတွေအလုံးဟာတန်ဖိုးမရှိလာတဲ့ရှုံ့နှုံမြေတွေပဲဖြစ်ပြီးတော့ဒီတစ်ခါမှာတော့အကောင်လုံးကသူ့ရဲ့အထာကိုနက်နေပြီဖြစ်တဲ့အတွက်ကြောင့်မို့နောက်ပိုင်းမှာတော့သူဟာအဆင်မပြေတော့ပါဘူး။သူ့အနေနဲ့လည်းမက်ဆာချူးဆက်ကိုပြန်ပြီးတော့မှအပိုခံခဲ့ရပြီးတရားစွဲဆိုခံရနိုင်တဲ့ပြဿနာရှိလာပြီးတော့ဒီတစ်ခါမှာတော့နှစ်တူနဲ့ပြီးသွားမယ့်အနေထားတော့မရှိခဲ့ပါဘူး။ဒါကြောင့်သူဟာရုတ်ဖြတ်ပြီးတော့မှဒီအီတလီကိုသင်္ဘောသားတစ်ယောက်ပုံစံဟန်ဆောင်ပြီးတော့မှထွက်ပြေးဖို့အတွက်စူးစမ်းခဲ့ရပါ။ဒါမှမဟုတ်သူ့ကိုမှတ်မိနေကြပြီးတော့ New Orleans မှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။အဲ့ချိန်တုန်းကတော့ပွန်စီဟာတော်တော်လေးကိုကိုးကွယ်ရမဲနေခဲ့ပြီးတော့အဲ့ချိန်ကအမေရိကန်သမရစီကိုပါအသနာခံစာရေးသားခဲ့ရပါ။ဒါပြင်အဲ့ချိန်တုန်းကအီတလီနိုင်ငံကခေါင်းဆောင်တစ်ယောက်ဖြစ်တဲ့မူဆိုလီနီစီကိုပါဝင်ပြီးတော့မှအကူအညီပေးဖို့အတွက်အသနာခံခဲ့ရဖြစ်ပါတယ်။ဒါမှမဟုတ်ဒီတစ်ခါမှာတော့သူ့ကိုဘယ်သူကမှကယ်တင်ခြင်းမရှိတော့ပါဘူး။သူ့အနေနဲ့နောက်ထပ်1900နှစ်ကြာခဲ့ပြီးတော့ထောင်ကျပြီးတဲ့အချိန်မှာတော့ပွန်စီယာအရန်ကိုပြောင်းလဲသွားပြီးတော့အချိန်လေးဆိုးရွားသွားခဲ့ရဖြစ်ပါတယ်။သူအနေနဲ့ယုံကြည်မှုရောပြီးတော့ဒီယင်းနှမြုံနံမှုနဲ့ပတ်သက်တဲ့စိတ်ချယုံကြည်ရမှုဂုဏ်သိက္ခာတွေအလုံးဟာပျက်စီးသွားခဲ့ရဖြစ်ပါတယ်။နောက်ပိုင်းမှာတော့သူဟာအီတလီကိုပြန်ပို့ခံရမယ့်အခြေအနေထိရောက်ရှိခဲ့ပြီးမြင်သူနဲ့ရမ်းချစ်ခဲ့တဲ့သူ့ရဲ့ဇနီးကတော့အမေရိကန်မှာပဲနေခဲ့ပြီးတော့သူနဲ့ကွာရှင်းခဲ့ပါတယ်။နောက်ပိုင်းမှာတော့ဖွန်စီဟာစင်စင်ရဲရဲနဲ့နေခဲ့ရပြီးတော့သူရွှေထီးဆောင်ခဲ့စဉ်ကနေခဲ့ရဘူးတဲ့မှတ်တမ်းလေးတွေသာသူ့ရဲ့မှတ်ဉာဏ်ထဲမှာရှိခဲ့ပါတော့တယ်။နောက်ပိုင်းမှာတော့ဘရာဇီးကရီယိုဒီဂျနေရိုမြို့မှာသူကစမ်းမြုပ်နေခဲ့ပြီး1949ခုနှစ်မှာတော့အခမဲ့စည်းရုံတစ်ခုမှာကွယ်လွန်သွားခဲ့ရတာပဲဖြစ်ပါတယ်။ဒါကတော့လူတော်တော်များများကိုဘဝပြတ်သွားစေခဲ့တဲ့ငွေကြီးနဲ့ပတ်သက်ပြီးလိန်လယ်မှုတွေကိုပြုလုပ်ခဲ့တဲ့သူတယောက်ရဲ့ဘဝဆက်ကြောင်းမျိုးဖြစ်ပါတယ်။ဒါမှမဟုတ်အမှန်တိုင်းပြောရမယ်ဆိုရင်တော့ဒီပွန်စီနေနဲ့လုပ်ခဲ့တာဟာတော်တော်လေးကိုကြီးမားခဲ့ရမှန်ပေမဲ့လေ။စံချိန်နေနဲ့ကြည့်မယ်ဆိုရင်တော့ဒီသူလိန်လယ်ခဲ့တဲ့ငွေကြီးပမာဏဟာကမ္ဘာပေါ်ကအကြီးမားဆုံးသောလိန်လယ်ခဲ့တယ်ဆိုတဲ့ငွေကြီးပမာဏကိုတော့မှီနိုင်ခဲ့ခြင်းတော့မရှိပါဘူးရှင်။ဒါကတော့စီးပွားရေးလုပ်ငန်းဘလောက်ပဲလုပ်လို့ကံမကောင်းရှာခဲ့တဲ့သူနဲ့အလုံးကိုယုံသွင်းပြီးတော့လိန်လယ်လှည့်ပြားနိုင်ခဲ့ပြီးသူရဲ့နာမည်နဲ့ဖွန်စီရဲ့လိန်စင်အခွင့်ဆိုပြီးနာမည်ကြီးလောက်တဲ့အထိနာမည်တွင်ခဲ့တဲ့သူရဲ့အကြောင်းပဲဖြစ်ပါရဲ့ရှင်။စောင့်ဆုံးလိုက်ပါကြည့်ရှုပေးလို့လည်းအားလုံးကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်။